ဒီမှာလေးချမ်းမြေမအောင်ကျွေးတဲ့အတန်ကိုကြားပြီးတော့မျောလွင့်ကျွေးသွားပါတယ်ကျေးဇူးပါရန်နေစီပြေဒီမှာတော့မူလေးတွေကမြန်မာဝတ်စုံလေးနဲ့ဆိုတော့လှူရှားသွားတဲ့မူလေးတွေကလည်းမမင်းတွေမှာမြန်မာစံစံလေးအဲ့လိုလိုဖြစ်